အားလုံးမင်္ဂလာပါရှင်။ဆရာတော်ကြီးဤဗေဒလမ်းကဗျာများကိုရွတ်ဖတ်ခြင်းပါတယ်။ဆရာတော်ကြီးဤဗေဒလမ်းကဗျာများဟာ1930ခုနှစ်ပတ်ဝန်းကျင်လောက်မှာတရီတည်ခဲ့တာဖြစ်ပါတယ်။အဲဒီအခါကရန်ကုန်ကိုလိပ်မဂ္ဂဇင်းတွင်ရေးသားခဲ့ပါတယ်။ထို့ပြင်ဗေဒပန်း၊ကျူပင်၊လင်ငယ်စသောကဗျာများကလည်းဗေဒလမ်းဤရှိပြေအဖြစ်တရီတည်ခဲ့သောကဗျာများဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ယခုဗေဒလမ်းအဖြစ်ထင်ရှားကျော်ကြားတဲ့ကဗျာစုကို1959ခုနှစ်မှာ1962ခုနှစ်အထိ၄နှစ်အတွင်းအပိုင်ပေါင်း32ပိုင်1969ခုနှစ်မှာ1980ခုနှစ်အထိ၄နှစ်အတွင်းအပိုင်ပေါင်း10ပိုင်ဖွဲ့ဆိုခဲ့ပါတယ်ထိုကဗျာများကိုတက္ကသိုလ်နှစ်ပတ်လည်မဂ္ဂဇင်းများချူမဝငွေတားရီမဂ္ဂဇင်းများပါဖတ်ရှုခဲ့ရပါတယ်ဗေဒလမ်းကဗျာတို့ဟာခေတ်ပေါ်ကဗျာရဲ့ခန္ဓာမှာလေးနက်စွာပါဝင်ပါတယ်ဗေဒလမ်းကဗျာများဟာခေတ်ပေါ်ကဗျာရဲ့လမ်းကြောင်းကိုနက်ဆိုင်စွာချမှတ်ပေးနိုင်ခဲ့ရုံသာမကခေတ်ပေါ်ကဗျာတို့ရဲ့သဘောတရားလေးလာမှုအတွက်လည်းလမ်းညွှန်ပေးခဲ့ပါတယ်ဗေဒလမ်းကဗျာတို့ဟာလူနှင့်လူပတ်ဝန်းကျင်တို့၏ဖွဲ့စည်းမှုရုံးကန်မှုသဟသာတာပြင်မှုပရိပခာပြင်မှုတို့ကိုကဗျာအနုပညာဖြင့်ဖွဲ့ဆိုထားခြင်းဖြစ်ပါတယ်ဗေဒလမ်းကဗျာမှာအပိုက်40ပါဝင်ပြီးလူသိများထင်ရှားတဲ့ပန်းပန်လျက်ပါဆိုတဲ့ရုပ်ရှင်စကားတွေရသခြင်းဟာအပိုက်30ကိုပဲတန်စင်ဖွဲ့တည်ဆူထားတာဖြစ်ပါတယ်ဗေဒလမ်းလာဗေဒာဆင်းသလိုရင်လှတယ်လေ။စုံကြီးစံကြီးနဲ့ဒီချောင်းရီဗေဒာလမ်းမှာတန်းစီလို့လေ။အိုချင်းချူရိုးရှင်မဗေဒာပြလေလမ်းကန်းကပ်မယ်ပြင်။သဘေလှပွင့်ဖြူစင်ကန်းခွင်ကငယ်ကျွမ်းသူ့လိပ်ပြချမ်းရံနဲ့သူ့ဆန်းရသူပျော်မွေ့ပြေးတွေ့ခြင်းစံနဲ့တွေ့ခြင်းနဲ့စေတနာရဲ့ငယ်ကျွမ်းစီလွမ်းဝေတွေးပင်မို့ဤချူလှတယ်လိပ်ပြာကဝိရည်သည်သဘေကမအားပွင့်ဖူးတဝေဝေနဲ့ဒီချောင်းရေပေးတာလမ်းမဲ့လမ်းပါလားအိုချင်းကျူရိုးရှင်မဲ့ပေတာပြာလဲလမ်းကန်းကပ်ပြန်ခြင်းကိုအွေမာလာကိုရင်ဖေးချစ်ရည်စဉ်ညှို့ခင်ရဲ့အနှဲ့ညှို့လက်မှာမဲပေတာကညှို့မျက်နာချစ်တုံဘုံကိုပြုံးချခြင်းငဲတဲ့ကြည့်ခြင်းနဲ့စေတနာရင်တနာပွေချစ်ပွေတီးပြီမှုအီးချူလာတယ်ချစ်စနိုးရင်နဲ့မြေယိုးကအပြာချေကိုပြိုနေလိုက်လေမလားဝင်ဖူးတဝီဝီနဲ့ဒီချောင်းရီပေးတာလမ်းမဲ့လမ်းပါလားအိုချင်းကျူရိုးရှင်မပေးတာပြာလေလမ်းကန်းကပ်ပြန်ခြင်းထီးတော်ကတချွင်ချွင်ကွင်းပြင်ကဖျားနေမင်းညိုချိန်တန်ပေါ့နိဗ္ဗာန်ကိုစိတ်ကြံကူဖူးခြင်းမြတ်သားတဲ့ဖူးခြင်းနဲ့စေတနာရဲ့နိဗ္ဗာန်သာဂီတာတေးပြီမို့အီးချူလာတယ်ကျုပ်စုကိုရွယ်လွယ်ပါတော့အယဝင်ဖူးတဝေဝေနဲ့ဒီချောင်းဤပေတာလမ်းမဲ့လမ်းတာပါချောင်းဤကဖောင်းတောင်လီကသွေးရွယ်လင်းရင်မြန်မြန်နဲ့ပန်းနိုင်ကိုပန်းခိုင်ဆိုင်အောင်ပားဆိုင်ပါလေဒီချောင်းမှာရှင်ဗေဒာခင်ပြလက်သဘဲကူရမယ်ဖွဲ့ကန်းကတ်ချင်းကဲဒီချောင်းမှာရှင်ဗေဒာခင်ပြလက်ပြို့မယ်ကူရမယ်ဖွဲ့ကန်းကတ်ချင်းကဲဒီချောင်းမှာရှင်ဗေဒာခင်ပြလက်သီလီငယ်ရမယ်ဖွဲ့ကန်းကတ်ချင်းကဲလင်းရင်ွဲ့တချီချီကျူရိုးရှင်သူစကားနာကြခဲ့ပြီကျစုမြတ်သလွဲချီဗေဒာရီပြလဲသုံးကြီးဆန်းကြီးနဲ့ဒီချောင်းရီဗေဒာလမ်းမဲ့လမ်းပါတဲ့ချောင်းပြင်မှာစီတန်းလို့ဗေဒာပန်းရီကျင်ဆွေမျိုးလူသားနီကန်းခွေမှာခွေကန်းပြီတော်စင်ဒီချောင်းရီလှေမခတ်တဲ့စီတက်လေချင်းကျူရိုးရှင်ပြပြမှုတ်လို့ဘုံမကိုသူကပြိုင်ချောင်းဆက်မှာထိုင်
ပုံမကတိုင်းကျူကိုင်းကအီးချီစီးနယ်လာရေးသားမပြန်လို့မြန်းနဲ့မဘီရာဆုံဆန်ပန်းကိုလွမ်းနေတယ်လီဆုံပါတဲ့ဆန်ပါကျူရိုးရှင်ပြပီကလေးနဲ့တေးချူလို့သာဘယ်မျိုးကလာဘယ်ရွာစိတ်ကံအပွင့်အပြာရောင်နဲ့ဘယ်တောင်မှနေချူအေးလျင်မေးအိမ်မဲမန်း မဘီရာဖေရွာဖေစခန်းနဲ့ဘဲကန်းချေဖေရေစိတ်မာမနေအိတ်လိုပဲဒီတက်လျင်ပြောဘေးရာမော်ရေချော်ဆိုင်အောင်တန်လိုက်သည်ပဲမဘီရာဖေရွာဖေစခန်းနဲ့ဘဲကန်းချေဖေရေစိတ်မာမနေအိတ်လိုပဲဒီကြလျင်ရွှင်ဘေးရာခင်ပင်လေဆိုင်အောင်စုံလိုက်သည်ပဲပုံမကအီးပီပီကတမ်းမစဲမဘီရာဆုံဆန်လန်းကို မှန်ဖို့လိုပဲ။ရိုင်းညီနောင်အတောင်ကဖြူခွေးကန်းဆက်ကိုချင်းကွင်းပြင်ကိုစကြက်ပြောင်းကြပေါ့ချောင်းအောက်ခွင်ပင်လေဝမှာဒီကြွပြီလေ။ကနန်းမှရှုံဆူဆူတကူလုံးနေထွေးတွင်းဝလရာပြင်ကခရယာပင်တွေကတက်လီပေါ့တောင်ဘက်ခွင်ပင်လေစုံးမှာဒီတွန်းပြီလေ။ပစင်းကောင်အကောင်ကငွေမီ ကန်းဆက်ကျူတယုံကသူမလုံသူခုံထွက်လီပေါ့ဒီတက်ပြီလေဒီတက်ချိန်တန်းဆန်လာပေါ့ပေရာပန်းကျူရိုးရှင်ကျူရန်တီစီကျူလိုလွန်ရိုင်းညီနောင်အတောင်ကဖြူခွေးကန်းဆက်မောင်းငိုင်းသူလေတိုင်ဆွေးတဆောင်နဲ့ရေးတငါအစာချောင်းပြန်ပေါ့ဒီညောင်းပြီလေကနန်းမရှွန့်ဆူဆူ တကူလုံးနေထွေးလက်မတထောင်ထောင်နဲ့တွင်းပေါင်မှာမင်းရောင်ခင်းပြန်ပေါ့ဒီစင်းပြီလေပစင်းကောင်အတောင်ကငွေမေကျူယုံမှသူ့လုံးခပြန်ပေါ့ဒီကြပြီလေဒီကြချိန်တန်းဆုံပြန်ပေါ့ပေရာပန်းကျူယိုးရှင်ကျူပင်ရွက်နဲ့ခွန်ဆက်လိုလွမ်း ညတန်းမာတဲ့လေချမ်းစင်ထန်လိုက်လေလေမုံတိုင်းလိုင်းကဖောင်ပင်တလိုင်းထွက်တလိုင်းဝင်ဘေးရာခင်ဖြစ်နေခြေလိုင်းပလပွေနဲ့မုံတိုင်းလေရေတရိုးမှာသိုးယွံမှာပဲမြေရိုးမာတဲ့မိုးသက်စင်ညက်ကျိုးပြန်မိုးတန်ထက်မိုးစစ်ပင်းမိုးညစ်လို့မြင့်မမြင်ဘေးရာခင်ဖြစ်နေလေလိုင်းပလပွေနဲ့မိုးသက်လေရေတရိုးမှာ သိုးမယွန့်တော့မတော့မိုးနဲ့လေရေရှုပ်ထွေးရွေးမြမဖြုံဆန်လိုက်ပြန်တော့စုံလိုက်ပြန်ရခောက်ပေါင်းမရေနိုင်လို့ဘီရာခိုင်တီမြစ်ထဲရဲခဲ့သည်ပါတီတာတာ ကညာမေဘုတ်ကရွှေနှုတ်ချိုသွေးကျူယိုးရှင်ပီပီနွဲ့လမ်းမဲ့ပွဲတီမဒီတာထေဝါယီစုလို့လေဦးမောင်လီကျူယိုးရှင်ပီပီနော်စီပြောတန်တီတောင်ချေခောင်ရီလီမျိုးတော့ရေယူးတွေဖွေးကျူယိုးရှင်ပီပီဟဲဘိန်းပေါင်းတန်တီအကောင်တီတောင်လီရေတက်တော့ရေရက်နဲ့ထွေး ကျူယိုးရှင်ပီပီညင်းငိုချင်းတန်တီတက်မကူရွှေဖြူဘူပေါင်းနဲ့လေလောင်းကိုလီကျူယိုးရှင်ပီပီပြိုးဝဲကျိုးတန်တီပြုတ်တပြူမြင်းငူတနစ်ကျော်ပေါင်ထွန်းပြီလီကျူယိုးရှင်ပီပီနော့တာချော့တန်တီပေမျိုးရဲ့ဆုံးပုံနိုင်ပါလီပဲမဘီရာဆုံဆန်မြဲတေးစုံနေပဲ နေပြင်းငယ်ပွေနေပြင်းလင်လဲချောင်းကျယ်ပင်မင်းချောင်းကျင်းလင်လဲနေပူရုံးခါမိုးရွာလင်လဲလာတာတာပြိုအိုကြိုင်လာမိုင်လင်လဲအဖုံငယ်ဆုံးဖော်မဆုံးလင်လဲကွင်းဖူးငုံအကုန်လန်းနွမ်းနေလျာလဲစုံပြန်ရအဖန်ဖန်ဖန်ပြန်ရတလေလဲ
မပီရာဒီကျုံးမှာညှောလျက်တာပဲပန်းပါပြီးပြီးတာဆိုကျူရိုးရှင်ပီပီကလေးတေးတန်ငါဝေးစုံစံရတပီပီဒီရည်နဲ့တကြီးဒီချောင်းရည်ပြီးတာလန်းပန်းတွေတဲ့လီဟိုချင်းကျူရိုးရှင်နေတော်မရွာရဟန်းသွန်ခံကြွားဝင်ထန်တပြားနေကိုမြင်ရွာပြင်ကတတာသွန်ခံပြန်ရွာကိုရှာနေတိုင်းမှာလားဟိုချင်းကျူရိုးရှင်ညှွက်ဆုံးနှစ်ပုံထက်လောင်းစံမတင်ဒီသမားမရလင်တရားဝင်တရွာသွားအိမ်ပြန်ပစွန်ကနေတိုင်းမှာလားဒီတက်တော့သူထက်တန်ဒီကြလင်သူရှင်လန်းတန်းစီလိုပြန်အလဲလဲအဖန်ဖန်စုံစံရတရားဘီရာဆွေဒီရေသွာမြင်ထားလို့လားညိုပြပြလတာပြင့်ချီရင်နှိုင်းတက်ရဖီရာတက်နှိုင်းတက်ရစင်စင်းရလဲမတက်တာဘုံလက်ကြွေရေပေါ်လောမျောဆုံးလို့လားအစင်းနဲ့အလားမိရာမအထွေအုံးလက်ကျွေသူ့နှပေးဆောင်ခဲ့ရသည်ဆောင်ခဲ့လေမတတ်တာနောက်တချီဒီတလုံးကဖုံးလိုက်ပြန်ပါမြုပ်လေပေါ်ပေါ်မလားမှတ်ပြီတာအလားတလန်ကွာလှိုင်းကြွပေါ်လိုက်ပြန်ရပေါ်ပြန်လေမတတ်တာချောင်းဆွယ်မြောင်းငယ်တဲကပေးထွက်လို့လားဘဲအုံမှာတရားနှစ်ရာမိရာကတပင်လေအရက်အကန်ခံလို့မိရာပြန်အန်ကိုခဲပန်းပန်းလျက်ပဲမိရာနဲ့မိရာဒီချောင်းမှာအမီမွေးအေးငိမ့်သားရမွေးသမျှပြန်တရားခံစရာအေးအတိုက်ခံနိုင်မှအမွေခံနိုင်မှာထိုးဝါးကိုင်ဒီဇိုင်ဝဲတဲ့ရွှေဘဲရဲ့နှောင်ဆန်လမ်းမှာရမ်းတက်တယ်လေ။မွေးမှလည်းမဟုတ်ပါ။ရိုးတန်ရှင်ပဲ့တင်ထက်ချောင်းရက်အေးရ။နှောင်ဆန်ရလမ်းတကာမှာလမ်းမသာရှာကြ။ဒီဇိုင်းဆိုင်ကဲနဲ့အတိုက်ကိုအကျိုးတွေ့ပါလို့အမွေတန်ခံနေကြတွေးမိပါသာ။ပင်လယ်ဝါစီကဒီတက်စာလိုင်းပေါင်ပဲမဘေရာတဟုံတို့ချောင်းရိုးကိုဝင်မိုးမမြင်လေမမြင်ပန်းဆန်ခြင်းလေတိုင်းကြည်ထောက်အောင်ပင်မို့စိတ်ကူးရင်ရင်လေတိုင်းပန်းထင်ရဆိုင်အထက်ချောင်းကြတော့ဒီညောင်းကချောင်းရည်သာမဘေရာကိုရှင်သက်လှမ်းတန်နိုင်ပါဆိုင်ခဲ့တဲ့ခရီးတာမှာသာသနာဆုံးပုံကဲရည်တင်ပြူးဝင်မို့ဝင်ဖူးငုံငုံတန်နဲ့ပန်းမူရနဲ့ပန်းလှမက်ပေတာတဲ့ကျူရိုးရှင်ပီပီကလေးသေးတန်ကသာပင်လေဝစီကဒီရကြခွန်ဆာလာလွမ်းစရာပါတကားမိုးမမြင်လေးမမြင်နဲ့ထီမထင်ဆုံးကျင်တိုင်းဆိုင်အောင်ပါလားအညာလေးအညာမြေကုံရောင်းဖို့ဒီချောင်းမှနာထန်းရက်ခဲရင်နဲ့ပဲမျိုးစုံကြုံလေးခိုင်ဝယ်လိုက်ပါလားတဲ့တငါလေးတငါမြေကုံရောင်းဖို့ဒီချောင်းမာနာပစွန်ချားရယ်နဲ့ငါမျိုးစုံကြုံလေးခိုင်ဝယ်လိုက်ပါလားတဲ့ကန်းစံမာမြောင်းအိုးဖောင်ကုံရောင်းဖို့ဒီချောင်းမာနာရောင်ဝင်အိုးရယ်နဲ့အိုးမျိုးစုံကြုံလေးခိုင်ဝယ်လိုက်ပါလားတဲ့ကန်းစံမာမြောင်းဝါဖောင်ကုံရောင်းဖို့ဒီချောင်းမာနာခရင်ဝါရင်နဲ့ဝါမျိုးစုံကြုံလီခိုင်ဝယ်လိုက်ပါလားဟဲ့ဒီလန်းကပန်းပေတာစံရီစုံရင်နဲ့ထုံပီပီသူမနာသွားရခါခါပါပါသာရောင်းစရာပါရှာဖို့သူတို့နဲ့အပြာမှာအဝါခွက်ကဲနဲ့အတက်မှာသူရှင်ပြပေမဲ့ကြာလဲလီသူမငင်းရှာဖို့ဒီချောင်းရီကောက်ကသင်းမှာစိုင်ခင်းလျက်ပဲကျူရိုးရှင်မနေရလို့ရေသက်ကိုတဲ့ဆင်းလို့လား
没被他送上庙，没人理呀。就有些话的呢，隔壁瑞秋的，他们公司没看嘛，搬下来离的。我前面比比，这边嘛被他搬，干的你，三来家是爷爷，这七七这抓抓，这爷妈面的家超爷啦。我前比比哎。这家马比拉班干也够配，为呀马拉拉姐，阿勒马比拉马，得意马面里家唱也阿拉，得意呢得意呢，三马公松么松龙不查嘞，比拉马可以得班上没输也嘞，提唱马阿拉花花给比呗，干啥过没？那木边阿切吉呢阿地瑞票。干起步第一度就来马索干啥过门这里边在爱路看来的票这里看阿拉铁个快呀马索干啥过门拉大边个边路路要没有加油第一年拉大诺第一波马索都把不都没呀唱着滚边来挖个搬拉皮呀三个钱嘛三拉奶巴比送三钱嘛送拉奶巴比都蓝人都米耶都睡着比地场嘛大加巴玻璃没比拉比亚瑞闹耶唱等等心眼眼嘛睡着奶啊都是一年度过唱得面面的面唱拉不过碰巴个出进出亚牛个傲钱啊，欧尼闹骚钱骚，唱高钱高，都来那多面，提唱伊你的嘛，唱啦无呗，唱票个太得快，变来个傲得乱，送几三几内，得来是提得啵，苗家么呐，提唱嘛的价钱拉哩，就有毛水样骚哎，唱短短时间内，水钱拉哩。没比他三拉宝边，唱姐姐来中寂寞来言。比他随送伊那边生，唱姐姐来中放窗来言。没比他三拉宝边，农内了大边啊，牛牛边面不边，风也边言。比他随送伊那边生，农内了大边啊，牛牛边面不边。刚破来言，这边有马肉，人头也阿卡卡，没被他送三秒，没人理呀。来来呀，被那呀，熟人呀约谁？没奈的奈呢，晒的阳地也是个低看路的。阿爸妈阿娃过年呢，玩耍在院外先，没被他变来阿家唱包古文。唱着小妹男人先被抓的嘎被他睡的一点嘛先被抓的嘎这些马人娘子子有理瑞也的干搬三个比蓝家宝蜜的蜜干地路的个的被他变干阿鸡是非常累可有把文言言被他睡第一贵嘛地对呀嘞没披露那对对为了个安慰没披露白茶嘞路一串来给老子个开这边第三马送不上浪也搬身里屋个不露为恋爱马冷也披露边里男也定给地呗唱票个忙个边那大洋我刚地没来给边披露个胖的人我边个胖子，你话样被门牛剥开门泥，得意马三这边的松松，温仆人的亲戚呢，比他一提着马尿得里钱，温仆人去比他一的米，抢着款都三多抢票阿提，得冤姑舅得靠老实看。没比他三内唱叫你奶奶奶奶我就得靠老实看没比他压白比得里应当
ပြောပြတော့သူလားကျောင်းတိုင်းတပြောပြောနဲ့ကျောင်းတိုင်းသာသူ့မှာလွန်ချောင်းပြလာလန်ဖူးရံကညို့တူတူသုံးရီဆန်ရီနဲ့ပြီးတာဆွေကြီးအလှချောင်းမှတခုရှင်ငန်နဲ့ရီချိုးဥတဟုမစဲနေမရှောင်ရမအားနားရရှာပဲနားကျင်လို့ခတဲ့ရန်မပြီတာရွာသူ့ပန်းမီမှုကန်းကန်မဲချမ်းအဆုံးမကက်ရပြန်အဆံမခွာရမြဲအဆံမကက်လျင်လဲသုံးဆင်းတော့ခွဲကက်ရပြန်ဝမ်းမသာခွာရပြန်ဝမ်းမနေမပြီတာသုံးဆန်ရီတင်းရပုံပဲဘုံမ
มาเจอยาเลียนดอกจะตัดปามะขันบ้างเด็กกันนั่งดูตรงดูติดกาช่วยเหยียนท้องมันนั่งกับอธิการตูรามาแต่ไหนดีมาตรงดูกันนั่งดูตาบีบ้าช่างพี่กูข้าจะเข้าเจ้ายาเมลีเด็กที่ช่างมาที่ยาเด็กจ้ามาบอกจุยเชนกันนั่งดูตรงอยู่ลาโกน่าชาบาเชนที่ช่างหัววิ่งไม่เลี้ยงมาเช่นนี้จะเข้าเท จะโดนจะโดนเนี่ยจะมาโกงแต่มาเสียมอลาเอาไปที่ช่างมาที่ตียาเนี่ยจะมาบาจุยเชนกันนั่งดูตรงอยู่ลาโกน่าชาบาเชนที่ช่างหัววิ่งไม่เลี้ยงแต่เชิงดวงเส้นไหนไปเส้นใจมาแต่รู้เลยต้องยาเสมีมันนักการจะเด็ดดีมันมีไรลีเลยยาอู้ยันที่เปลี่ยนจะบาเลยแต่เสียขับบาเบ้แปมปีลาเนี่ย เราช่างอาเป็นนี่ละพีรามาละชีช่างอาเป็นนี่ละพีรามาละที่ใส่เจ้ากามาช่างมาโกยเอาแค่จุดจุดสุดละเลยเราช่างอาเป็นบีดาสันลาโปลีชีช่างอาเป็นบีดาสันลาโปลีที่ใส่มาหน้าคันเขยไปเมย์มาจุดตาจารีเว่เว่โจจังลีเว่โจกามลงมาบ้าเลย ที่พี่ไอ้ที่ใส่เนี่ยเวก้าเตียที่อาจารย์มนาตาประชาเลบว่าเวกเวงเวนมียาดูทัวร์ไหนมาแม่บีราตองสักกาลองจะไปเลยจูยูเชนบีบีอาเน่ลูจ้าเรลีลองยาบีบีราเคที่เช้าอีจูมีบัววางเงียบไปจูยูแลนเชนจ้าจินลูฮอกเวยเวยูเชนจูบลุยเน่ จูยูเพ่งเงินเงาเดจวนเกลูเบแม่บีราตองสักกาลองจะไปลีจูยูเชนปีปีก่อนเนลูจอดเดลีลองยาปีปีราเคที่ช่างมีช่างอีแลแปลหลับยาเซจูยูแลเชนจอดจินลูฮอกเวยที่ไลน์กันทรานเนแม่บีราไม่เห็นเวลวนเกลูเบ
แม่ปีราต้องสักกะลองจะไปเลยจูโยเชนปีปีเต้นเนี่ยลุงเงี้ยเลยลองอย่าไปปีราเคนน้ำมันดีดีสิมาที่ใจโลเป้จูโยเรนเชนเงี้ยเจนโลหกเป้ทรงจีสันจีเน่ปีราอีเมพีเน่ลวนเกลโลเป้แม่ปีราต้องสักกะลองจะไปเลยจูโยตีปีปีเตียโกจ้าเจนเดเลย ลองอย่าไปมาปีราปีปีมาไม่สกาจ้าน่าเชื่อมีบ้าช่องจะเช่าเยาว์เลียปีราเล่ใส่ซวยช่องนับแย่เน่อาหารแต่จานแต่นอพอไหลเฉลยพอไม่รู้จานไหลเย่งาปีปีมีมายาอาแค่เห็นแต่ยีเน่แต่ยีเย่แต่ตัวเองตัวอัลลาพงมาปีดีดีเน่แต่อีอีเพสีก็งี้มีกามะมีวีเล่ตีบี ช่างตายาละดาบีกะตีเขาเขวีที่ช่างอาบีรายเย่ที่ยีกูจูเก้ทรงตะขาสันตะเล่ตีแดนโชเน่ช่างว่ามาปุ้ยตีเจนลูดลีลามาดูตาไทยตโยโยสุนายอาที่แต่เชิงแดนแฟนนายบ้ามละมาบีรามเอกยีมาตูซีลูดาโอเจนจูโยเช่ แม่แลมาจ้าทางดาวช่างอาถุยถุยที่ช่างอาดาวาดีผู้ช่างอีชีบาดีสร้างจริงดอกยีจอไซเอาไม่ไล่เกลีและดาวมาจ้าพีราปยาผู้เน่ที่อู้โกเล่จะตาตาเย่เน่ชีท่ามาตุสันโลตูผู้แหลมแปลงจริงเต้ช่างยามาล้วยอปุ่ยเน่แม่บีรา ช่างว่ามามาพิอาซาช่างพิอามาตาโมอูจะมิวชาลาโกหัวเจ้าลีลาโกหัวเตยวดาเมนใจลูลาอปุ่ยเนี่ยมาบีราช่างว่ามามาพิอาซาช่างพิอามาตาฟ้าอู่เป่าเก่าสวยว่ามูซาเจ้าลีลาโมนีลามูซาเตมาเงี้ยเจนลูลาโกเชนจูโยเพ่มาเจนอาเทียเม่ตุยบานเนลี ที่ช่างอาจได้แต่ยีพี่ราเล่แม่แล้วเราจะยีไม่สังเกตมาไม่ไหลลาแท้ใจในโจทรงยันตาตะกามาบีราพี่ราเล่เวียเส้นเชียร์ละผู้แก่มาขยาโจที่มาตรงปงตาทามาเส้นเชียร์ไม่เหวี่ยงด้วยเชียร์ไหลป่าละผู้เชียร์จูโยเชียร์มียาด้วยแม่มาด้วยเชียร์เส้นมาแท้ ทรงเจงจ้าบีโมทรงยาเลยไม่แลมเบ้แป้งเวนายบายเย่เป็นผู้ทรงงงแทนเน่เส้นไหลเมเดตลาดเลยยี่ตองลีกาแพนชีพีมาลีเวนไซไลน์จะขวัญแล้วดีไลน์งานลีตาฮาบีรากาจีตมาบีราเคนทรงเจงอาดีไลน์กาตาเจ้าข้าเห็นมาบีราไลน์ปอบยันโซฮันยาเส้นยาตัวมา ทรงยิ้มเล็กตุ้งเส้นละเมียบาปอบเป็นเลยว่ายิ่งทรงลีแซมโอพี่รับยันแจ้งพันยาช่องดีโลกาในโรงเรียนนี้เต็มไปด้วยเนื้อตัวเนื้อในยี่ติดตัวที่จะเป็นโมอัลลาละดาเพียงอาจูโยเชนลีกันเนี่ยยองเอลูลูตุกุตุเลียนพาเทนเลมตีเปียบยองหยาบยานเนี่ยหงกับยานละดาโซมา ตู้จ้วงหาจีตู้กูตู้เลี้ยงพาเทียนเลยมั้ยตีพงมาคนละตาเน่จะเนี่ยเนี่ยละตาซ้อมมาตู้ล้วนตันจีโอเชนจูโยเชนตู้มูยาตู้เจนเมนสู่เกเซนเมนกูเลยเมนเป็นเลี้ยงพาเทียนโลลีเลยมาเบียร์ทรงสันแล้วมาแป้งเกตีเบ้ตาบูร้องมาสาวารุลิมยาตู้รู้ล้วนจารอ เมื่อเราเอาปีปีนวยเย่ตีเผื่อว่าละพลายเอ็งเซ่ข้าเจงอะไรต่อมาเลยอยากสั่งบาบีแกงกงเอาปีปีนวยเย่ตีเผื่อว่าละมูแต่เมื่อไงเบียงอ่ะจนต่อมาอาจารย์ชี้ดูมูมีเพื่อนเอาปีปีนวยเย่ตีเผื่อว่าละเพื่อนเย่เนาะพ่อเจงเย่มันเน่ตีหลายเดือนแทนเจงแทนเน่ สั่งจิงจะสั่งได้ยินตาบ้าสั่งจิงกงส่งลูกเส้นบาร์เร่เบรางเงี้ยไม่มันยิ่งเย่
mien pa ma be lamu pwe ni tan na latta ga nyu cho latta bian lamu tan kan sat ka do ti lan ga ban be da ni thwat ni win ne latta bian lamu pa twa ya kha kha lamu ne latta da chwan sha de be da ma latta bian lamu tan ban me lo ga o chin ju yo dan lamu sen anao na ga twa khat de chan ong chan ne de ni chan kun di chan ba de song san ya pi da lan ga pan ti ba ye chan nau ma ywa shi yin chan nau kwe le ko tan lan ywa wa win ywa twa de ywa lan sen kwen ta kha kwe de le song san ya pi da lan ga ပန်းတီပါရဲ့အသာအသာပြေရာမုံနှဲ့ငယ်စုံခဲ့ပါတဲ့အောက်တခွင်ပင်လေဝမှာဒီကြလျင်းတဲ့အသာအသာပြေရာမုံနှဲ့ငယ်စုံခဲ့ပါတဲ့ဒီချောင်းမြေညက်နေအေးလေသွေးလျင်းတဲ့အိုအချင်းကျူရိုးရှင်ကြာရီမှာပြပြစင်းမင်းစုံစီခြင်းတောင်လီလဲသွေးစီခြင်းချောင်းတခွင်မြတ်တန်းမင်းစေတနာမဲ့မာပန်းလိုင်းချက်ခွန်လန်ကန်းဆက်မာထိုင်ကျူမကင်လက်မိုင်ချလို့ငိုင်းလှကြီးတကားကျူရိုးရှင်အခင်သေးရဲ့ငေးလှကြီးတကားမငေးလို့မဖြစ်ပေါင်းထို့ချောင်းမှာဖန်လာစမ်းပန်းရလီအောင်မူးထီအောင်လေကားထောင်ထောင်ဝင်တဲ့လတာပီပင်ကြရီတမြူလောင်းနဲ့ချောင်းပေါက်မှာငပြန်မူမြူးရက်လိုလီအိုချင်းကျူရိုးရှင်ချောင်းပေါက်မှာငပြန်မြူးဝေမဲ့ပုံမမြူးနေလိုက်ရင်ဆောင်းဦးပေါက်ပြီးမို့ကောက်ပင်နဲ့မှဲ့ပြီးရှင်ဒသင်ကိုပြင်မာတော့အချိန်တန်ဆုံဆံမြန်းနဲ့ပန်းပေတာမဲ့တဘောကိုသောလိုက်ပါနော်ကပ်ပြန်ပေါ်တီဒီပြန်ပေါ်ရေရိုင်းအောက်တခွင်ပင်လေဝမှာဝဲထားလူဝိုင်းရေရိုင်းကထင်းတိုင်းသာဒီတက်ချိန်နှိမ်မရဒေါ်ထားလူသာချောင်းပေါက်မှာသူမြောက်လာသူမညာသူမတနာချောင်းတခွင်သူဝင်စပြခဲ့သူအားသူ့အားကိုပြလိုက်ရုံလက်တာပြင်ရေဝင်တို့ထိုးကြပလုံးလူစိတ်တို့ထိတ်လို့တုံးတောင်ခုံလို့မြောက်ပြေကျူရိုးရှင်အခင်သေးချောင်းဝါမှာဆွေမဆွေးနဲ့ကျူရိုးရှင်အချိန်တန်ဒီမှန်ကြချောင်းလှမြဲပင်ချောင်းတစ်လျှောက်ကောက်ွေဝင်ပြာခင်အသည့်နောက်တချီဒီရေဦးဒီယူးချိန်ထီဒီကြချိန်တန်းအိမ်ပြန်တော့မလားပြာရီဒီရေကျော်မှာမျောတော့မလားချောင်းပြားကခါတမချောင်းဝတာတကားပြာပြာဆွေကြရီကြရီလိုက်တော့မလားအိုချင်းကျူရိုးရှင်ခါတမတကားပြာခြားလို့ဘူးရှင်မဲ့ထီချောင်းမာလာချောင်းပြားလေးမဲ့အိမ်ပင်ချောင်းဝင်လဲမဲ့အိမ်ပဲဒီတက်ချိန်တန်းအိမ်ပြန်နေစမယ်ခဲချောင်းပြားကိုပဲအနောက်ဘက်စီနေနီနစ်ဒိန်ပန်းရှေ့စီမှာတဏိတန်းချောင်းရှိပကန်းတဏိတန်းကန်းခွေမှာဒီတက်ချိန်တိန်အစံပန်းတောက်တဲ့အခါဝေးအောက်ကရေနီလာဝေးညာကမြသွေးမပေရာဆန်လာလန်းနန်းဆန်ပေလေတဲ့အိုချင်းကျူရိုးရှင်မင်းတို့ရွာတစ်ဖက်ကန်းလမ်းကအမြင်မဲ့အနီးမဲ့ဝင်းကျင်ချောင်းရည်ပြင်ကြည်လဲသုံးကားဆန်ကားနဲ့ညမပါနီလာမဲ့လမ်းရိုးပါကွဲ့ဒီချောင်းမှနီးဒီရည်မှသူကြီးပြီပေသည်ဒီရည်သမီးချောင်းကွေကောက်ကြီးဒီတက်ချိန်တန်းမဆန်ဟုသူမငင်ပြီရာဆွေဒီရည်ဥမာမြူတက်လေခြင်းဒီတက်ချိန်ကိုမဆုံဟုသူမငင်းပြီးတော့ဆွေဒီရေကြမှာလှတတ်လေခြင်းမတွေ့ခြင်းမမြင်ခြင်းမဝင်ခြင်းတော်လဲဝင်လိုက်တဲ့မဲမလွဲချောင်းဒီဆိုင်ဝဲမကွဲခြင်းမကွာခြင်းမခွာခြင်းတော်လဲခွာလိုက်တဲ့မဲမဆွဲချောင်းရည်သိတဲ့ဝင်သူလဲမှတ်ပေတာခွာလိုက်သူဆိုရင်လဲသင်ပေပေတာအဝင်ရဲ့အမြဲသာအစင်ခွာခွာသည်ကြီးပြီးပေသည်ဒီရည်သမီးချောင်းခွေပေါက်ခီးက
ကန်းစာမထိုင်ကျူမကိုင်းမိုင်းလုံးကြီးအဝေးကိုကြည့်ကျူရိုးရှင်ပြပီသေးရဲ့တေးစိလာကြည့်အိုချင်းမပြီတာငါမငိုင်ငါမငေးဝေးရကိုသာတဏိတာအထက်မှာအာကာတပြားလဲကတိုင်းပေါ်အာယုံနဲ့ရှုံးပီတီနေအိုအချင်းမင်းပြပီတကောင်းကင်ပြားလဲဝဲမှာမင်းမွေတက်ပြီးချောင်းလောကတိကကြီး မတည်တော့ပြီလို့မင်းဘာသာတခုတူကြည်နူအံ့လို့တီပါတဲ့မိပါဒီချောင်းရည်ဒီရည်အရေးတေးဆိုတင်ပါဖန်စင်လဲမယ်နာနာစုံလန်လဲနာမှာပဲနာရင်သာစုံစမ်းမြဲချောင်းဒီရည်တဲ့ချောင်းမကိုဝင်ညင်ပါရဲ့လားဒီဆိုင်မှာပေါ်လာမြဲဝဲကြည့်ပါလားဒီတရေဝဲလေတွင်ဝဲလေရပေးတာချုံးငဲ့မောရလိုက်ချင်း ဒီဝဲကြောင့်မညိုညင်းနှုတ်ပြတဲ့စကားချောင်းမကိုမဲ့လက်ညှို့ထိုးလိုက်မယ်လားဟိုအချင်းကျူရိုးရှင်မောလိမ့်မယ်တကယ်ပဲဝဲလဲခိုက်တွင်ချောင်းမတဲ့ကြုံမြဲပင်သင်ခြင်းမိလိုက်ပါရဲ့ချောင်းမကိုဒါပေမဲ့ဝင်လိုက်မယ်ကွယ်ဒီဝဲကြောင့်မညိုညင်းရှင်းဤလင်းဒီတရေရှဲရမည်ပင်ဒီတရေမရှဲခင်ပေတာစင်ပြာဤ ဒီဝဲကြောင့်မညိုညင်းမမောခင်ထွက်ခြင်းလဲခဲရမည်ပင်ဒီဝဲကထွက်နိုင်ခင်ဗေဒာစင်ပြာဤဒီဝဲတံခံရည်ရှိချောင်းမအသည်ဆရာတော်ကြီးဤဗေဒာလန်းကဗျာများဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်။ Lang was lay a drop, ball and yeah.